ဒီထိုင်မာကတ်မှာဆိုရင်ကဒီ80ကတော်တော်လေးကိုမှရောင်အားကောင်းပြီးတော့ကြိုက်များတဲ့ဖုန်းတစ်လုံးဖြစ်တယ်။တခုရှိတာက2026မြို့ဝက်နီပါလောက်မှာကျွန်တော်တို့ကုတ်စီနိုတွေကလောဝတောက်ဆောက်ခဲ့တယ်။ဆိုတော့ဒီကုတ်စီနိုတက်တဲ့တန်ကိုစမတ်ဖုန်းလောကကြီးရလဲဘယ်လိုမှဆောင်ဖယ်လို့မရဘူးနော်။ဒါကြောင့်အခုတလောဆိုရင်ဖုန်းတွေလည်းဈေးတော်တော်လေးကိုတက်တယ်။တော်တော်ကျွန်တော်ကဒီလိုထဲမှာတော့ဒီ80ရဲ့အားနည်းချက်နဲ့အားသာချက်လေးတွေကိုနည်းနည်းဆက်စုကြည့်သွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီသူ့ရဲ့အားနည်းချက်အနေပဲစမယ်ဆိုရင်ကနံပါတ်1ကင်မရာနဲ့အရာထွန်းပြည့်တယ်ကင်မရာနဲ့လည်းလူကြိုက်အရာများတဲ့ဖုန်းတစ်လုံးကကင်မရာကသူ့ရဲ့အားနည်းချက်တစ်ခုဖြစ်မယ်ဆိုတာစီစီရတော့ကောင်းတယ်ပေါ့နော်သို့တော့တကယ်ပဲဒီကောင်ထဲမှာပေါ့နော်ကျွန်တော်တို့ဒီ make camera မှာဆိုကင်မရာ3လုံးထပ်ပေးထားတယ်အဲ့ဒီမှာ make camera ရဲ့ဒီတော့ telescope နဲ့ ultra wide ဆိုတော့ထပ်ပေးထားတယ် ultra wide မှာပြဿနာဖြစ်နေတာဒီ ultra wide က8 megapixel ပဲရှိတယ်ဒီ8 megapixel ဆိုတာအရင်50 60တွေမှာလည်းတောက်ဆောက်ဒီ content creator တွေဒီ full reviewer တွေအများအားပြောသလိုတက်အနေနဲ့မရင်းနှီးတဲ့လူတွေဆိုလို့ရှင်ဒီအဲ့ ultra wide အများအားပြောကြတယ်သို့တော့ဒီ80မှာလည်းဒီအဲ့ ultra wide ကိုနည်းနည်းလောက်ထပ်ပေးတာတော့ဒါမှမဟုတ်ပြုပြင်ပေးမှလို့သိမလို့အဲ့လိုလားဒီအတိုင်းပဲအဲ့ ultra wide နဲ့ထပ်ပေးလာသေးတယ်ဆိုတော့ကျွန်တော်တို့ဒီပုံမှန်အဖြစ်အချိန်ဒီမှာဖက်ဒီ low light ဒီမှာဆိုရင်တော့အဲ့ megapixel ultra wide က noise ထပ်နိုင်တယ်သူတစ်ပြည့်မောင်တဲ့ picture တွေမှာပေါ့နော်အဲ့ချိန်မှာတော့ရရင်တော့ noise ထပ်နိုင်မယ်အခုရှိတာကကျွန်တော်တို့ကလည်းတက်ပုတ်ရိုက်တဲ့လူတွေကတမန် user တွေကသိတိထားမိမယ်လို့ကျွန်တော်ကတော့မထင်ဘူးဒါကြောင့်ဒီအဲ့အထာဝိုင်းကိုသိတိမထားမိတာဖြစ်တဲ့ကြောင့်ဒီ file ကလည်းတော်တော်လေးကြာအောင်ကောင်းတဲ့အထက်မှာပါသွားတယ်နံပါတ်2အားနဲ့ check လိုက်ကြတော့ဒါကျွန်တော်ရဲ့အမြင်ပြီးတတ်ပဲဖြစ်တယ် audio ဘိုင်းလို့ပဲပြောမှာပေါ့နော်ဒီကောင်မှာ duo speaker ဟိုထပ်ပေးထားတယ်သို့တော့အပန်ရဲ့အကျယ်ပဲချမှာပေါ့နော်ကျွန်တော်ဒီနိုင်ငံတော် brand တွေနဲ့နည်းနည်းအကျင့်သာရနေလို့တော့မဒီစိတ်ထဲမှာတော့ဒီကောင်အပန်ကနည်းနည်းဟိုကောင်နည်းနည်းသားစင်နည်းနည်းတိုးတယ်လို့ခံစားရမှာပေါ့နော်သို့တော့သူ့ဝီတဲ့ထောက်စားတိုင်းသူနဲ့တော့အဆင်ပြေနေတာပဲအရင် tracker တဲ့ဒီဟိုသူ့ဆရာ VCD တွေဆိုင်တော့ဒီ speaker လေးကတော်တော်လေးကိုမှတိုးတက်လာတယ်ဒါပေမဲ့လည်းကျွန်တော်တို့လည်းအပန်နဲ့တိုးတယ်လို့ခံစားရတာမို့လို့ဒီအပိုင်းကိုလည်းကျွန်တော်သူ့အားနည်းချက်တစ်ခုလို့ပဲမြင်ပါတယ်နံပါတ်3 check လိုက်ကြတော့ performance ဒီကောင်မှာ Snapdragon ရဲ့ 7 Gen 4ကိုအသုံးပြုထားတယ်ဒီ daily use အတွက်နဲ့တမန် user တွေအတွက်တော့ဒီ SoC ကအဆင်ပြေတယ်သို့တော့ဒီ heavy gamer တွေအတွက်ကလည်းကြောင့်ပတ်ကြည့်လို့ပါတော့မှဆိုရင်90 fps တော့မှ support မပေးဘူးပေါ့နော်ဆိုတော့ဒီအတွက်ကတော့ဂိမ်းသမားတွေအတွက်ကောင်းခိုင်းစရာဖြစ်တယ်လက်ရှိကျွန်တော်တို့ပတ်ကြည့် mobile ဆော့တဲ့လူတွေကအနည်းဆုံး120 fps လောက်လိုချင်တဲ့လူတွေအတွက်ဆိုရင်တော့ဒီကောင်ကတော့အဆင်မပြေနိုင်ပါဘူးအပတ်လေး check လိုက်ကြတော့ SD card စိုက်လို့မရတာဒီကောင်မှာ250 GB နဲ့512 GB ဆိုပြီးတော့2မျိုးရွေးချယ်လို့ရတယ်သို့တော့တစ်ခုစီမှာက SD card တက်ဆိုင်လို့မရဘူးအတော်များများလည်းအရင်နေ့တည်းထွက်တဲ့ကောင်တွေလည်း SD card စိုက်လို့မရအထူးဆိုင်တော့သိမဟုတ်ဘူးเนาะသို့တော့ဒီ VCD ဆိုတာလောင်ထိုင်သွားတဲ့အခါမှာတော်တော်လေးအဆင်ပြေတဲ့ဖုန်းတစ်လုံးမို့လို့250 GB ကကြီးစီမှာသွားတဲ့အခါမှာဆိုရင် memory တွေပြစ်သွားရင်တော့ကျွန်တော်တို့တွေကပြန်လဲတစ်ထောက်တာတို့စင်လေးလောက်ရပါလိမ့်မယ်သို့တော့ body video တွေထပ်လို့ချင်လို့ SD card ထပ်မဲ့အခါမျိုးမှာဆိုရင်တော့ရမှာမဟုတ်ပါဘူးဒါကလည်းသူ့ရဲ့အားနည်းချက်တွေပဲဖြစ်ပါတယ်အားသာချက်မလားဒီကောင်တပုတ်တပိုင်းအားသာချက်တွေကလောကဆက်ပလာပေါ့နော်ဒီဖုန်းကလူကြိုက်များတဲ့အထက်မှာအားသာချက်တွေကြောင်းလို့ရှင်းပြပါတယ်နံပါတ်1အနေနဲ့သူ့ရဲ့ body design ဒီ body design မှာတော့အရင်နဲ့ကကောင်တွေကလောကချိန်ချိန်လုပ်ပလိုက်တယ်အရင်တော့ဆိုရင်ဒီ VCD ထဲမှာကျွန်တော်တို့ကဒီ 3D cross display တွေနဲ့လာတယ်တိုးတော့ဒီနေ့မှာတော့ကျွန်တော်က flash display ကိုရွေးချယ်လာတယ်ကျွန်တော်ထင်တော့ဒီ2026မှာဒီ flash phone တွေနဲ့ mid phone တွေကဒီ cross display တွေရဲ့နေဝင်ချရောက်သွားပြီလို့ထင်တယ်ဒါကြောင့်ဒီ80မှာဒီ flat display ထပ်ပေးလိုက်ခြင်းကတော်တော်လေးကိုမှကြောင်းအားကောင်းသွားပြီးတော့လူကြိုက်များတဲ့အချက်လို့လည်းထင်တယ်ဒီ body design မှာကျွန်တော်တို့ aluminum ရဲ့ပြီးစဉ်ဒီ camera module လေးပေါလုံးထပ်ပေးထားတယ်ဒီ camera ဒီလို design ကြောင်းနဲ့တွေ့တဲ့လူတွေမြင်တဲ့လူတွေလက်ထမကင်တာနဲ့ဒီ focus ကလောကဆွမ်းမဲ့ဆရာကောင်းပြီးတော့လူကြိုက်များစေတဲ့အချက်လည်းပါမယ်လို့ထင်ပါတယ်အလူမီနီယံကူတယ်ဆိုတဲ့နေရာမှာပေါ့နော်သူကနောက်တစ်ခုရှိသေးတယ်ဒီဘေးပေါင်တွေကိုပဲအလူမီနီယံမဟုတ်ဘူးကျွန်တော်တို့ကင်မရာပန့်လေးကိုလည်းသူကအလူမီနီယံကူတယ်လို့အသုံးပြုထားသေးတယ်သူတို့ရဲ့အဆိုအရဆိုရင်ပေါ့နော်ဒီအလူမီနီယံကကျွန်တော်တို့လေရင်ပို့ထဲမှာအသုံးပြုနေရတဲ့အလူမီနီယံ
foil body အတိုင်းပဲပေါ့နော်ပြောချင်တာအလူမီနီယံအမျိုးအစားတူတယ်ဆိုတော့အသာချက်အနေနဲ့ကလည်းကျတော့အလူမီနီယံ body frame ပြီးအလူမီနီယံပန့်လေးတွေနဲ့ဆိုတော့ဗျာပြုံးကြတာတို့ဒီပြုံးကြတဲ့အခါတွေမှာဖြစ်ဖြစ်ဒီပြုံးကြတဲ့ဓမိတ်တွေပေါ့နော်ဒီအချံပနခံတဲ့ဖက်ချံကအရင်နှစ်ကကျွန်တော်တို့ V50 တွေ60တွေနဲ့ဆင်တဲ့အခါမှာဆိုလို့ရှိရင်ဓမိတ်ပုံနဲမယ်ပေါ့နော်ပြောချင်တာပြုံးကြတာကအရင်တော့ဆိုတစ်ခါတည်းကြလဲကျွန်တော်တွေ့ပြီးတော့မှ V50 တွေ60တွေမှာဆိုလို့ရှိရင်ဒီကင်မရာမော်ဂျူးလေးကိုပဲကွက်ပြီးတော့အဲ့သွားတာတော့ကွဲသားတာတို့ဒီအနောက်ဘက်တွေပဲကွဲတာတို့အဲ့လိုမျိုးတွေကြုတ်တယ်တို့တော့ဒီ V90 မှာတော့ပေါ့နော်ဒီအလူမီနီယံ body frame နဲ့ဒီအလူမီနီယံပန့်လေးတွေအသုံးပြုထားတာမလို့ကြောက်ကြတဲ့အခါမှာအကြပရန်ကပိုခံနိုင်တယ်နောက်တစ်ချက်အနေနဲ့ပေါ့နော်ဒီ folk ကကျွန်တော်တို့က mirror folk တစ်လုံးဖြစ်တယ်တို့တော့ကန်ရတဲ့ hand feeling ကလောက premium folk တစ်လုံးလို့ခံစားရတယ်ပေါ့နော်တက်ထမကန်ရတာနဲ့တန်ဖိုးနေတဲ့ phone တစ်လုံးမဟုတ်ဘူးပြီးကျွန်တော်တို့ premium lock ပဲပေါ့နော်ဒီဇိုင်းကိုကြည့်လိုက်တာနဲ့ premium lock ပဲဖြစ်နေရောမဟုတ်လက်ထမကန်ရတာလဲ premium hand feeling ပေးတယ် body design ဘန်းနဲ့ဒီ hand feeling ဘန်းတွေကဆွဲဆောင်မှုတော်တော်လေးမှကောင်းတယ်လူကြိုက်များတဲ့အထက်မှာလဲဒီအချက်ကပဲဥဆောင်သွားမယ်လို့ကျွန်တော်ကတော့ထင်တယ်ဒီရတိုင်းပဲစိုက်ပေါ့နော်size ဆိုတော့ကျွန်တော်တို့ဘာမှသိပြောနေစရာမလိုမရင်းနေတဲ့လူတွေဆိုရင်တော့ကျွန်တော်တို့တွေဟာဒီ phone ထဲမှာဒါကျွန်တော်တို့ရဲ့ side optical ဆိုတဲ့ကင်မရာလေးထပ်ပေးတယ်ဈေးနှုန်းတန်းတူဒီ mirror phone တွေထဲမှာဆိုရင်တော့ဒီလို size ဆိုတဲ့ဒီ special ကင်မရာလေးတွေထပ်ပါလာခြင်းကကျွန်တော်တို့ portrait မှုတွေရိုက်တဲ့အခါမှာတော်တော်လေးကိုမှပုံတွေလာပါတည်တယ်ပေါ့နော်ဆွေးနွေးစရာတွေလည်းကောင်းပါတယ်ဒီတခြားနိုင်ငံတခြား local တွေမှာတော့သိမသိချဘူးကျွန်တော်တို့ထိုင်းမှာဆိုရင်တော့ပေါ့နော်ဒီကောင်က OLED panel နဲ့ဝင်လာတယ်ဒါအပြင်မှာဒီ OLED display ပုံမှာ 3D fingerprint ထပ်ပါလာတာကတော်တော်လေးကိုမှအားရကျဉ်းဖို့ကောင်းတယ်သူ့ရဲ့ 3D fingerprint အလုံးလုံးတာတော်တော်လေးကိုမှဆွဲလဲမြန်လဲမြန်တယ်ဒါအပြင်သူ့ရဲ့ဒီရှင်းလောက်တဲ့အခါတွေမှာလဲကျွန်တော်တို့ဒီလို mat တွေအုပ်တာမျက်လုံးတွေပဲပေါ်နေတော့မှတော်တော်လေးမှဆွဲလာတယ်ဒီအချက်ကတော်တော်လေးကိုမှအားရကျဉ်းဖို့ကောင်းတယ်ဒါအပြင်ကျွန်တော်လည်းအခုတလောဒီ V90 ကိုတော့စောက်ကင်လာလို့ဒါမသိဘူးပေါ့နော် OLED panel နဲ့ကျွန်တော်လည်းနည်းနည်းအကျင့်သားရသွားတယ်လို့ပြောအောင်မသိရင် AMOLED panel ပြန်သွားတဲ့အခါမှာတစ်ခါတည်းတိုင်ပတ်တဲ့အခါမျိုးတွေရှိတယ်ဥပမာကျွန်တော်တို့ဒီ outdoor တွေမှာသွားတဲ့အခါမှာ brightness ဘက်မှာဒီ focus brightness တော်တော်လေးမှာကောင်းတယ် brightness မှာကျွန်တော်တို့9000နဲ့ထိတော့ရတယ်ဆိုတော့ outdoor ပဲဖြစ်ဖြစ် indoor ပဲဖြစ်ဖြစ်သူရဲ့ display ကတော်တော်လေးကိုမှကောင်းမှုပါတယ်အခုတော့ရှိတယ်ညဘက်ဒီမှာတော့နည်းနည်းလေးစကားပြောတယ်ပေါ့နော်ကျွန်တော်တို့ဒီ OLED panel မှာကျွန်တော်တို့ဒီ brightness အစိုးထိပိတ်ထားလိုက်အခါမျိုးတွေမှာဆိုလောကမောင်ကြတာရှိပြီမဲ့ဒီကောင်မှက OLED မှာကလည်းကြတော့အကြောင်အရှိနေတော့ဘာမှပြောချင်တာဆိုဦးစင်ကျွန်တော်ကညဘက်တွေပါတွေဖုန်းကြည့်တယ်လို့ကျွန်တော်မှတရေနိုးတာတို့ဒါမမို့ညနဲ့တည်းဖုန်းကြည့်တာအဲ့လိုကြီးတွေပါတွေအကုန်လုံးပိတ်လိုက်တဲ့အခါမျိုးမှာဆို display အလင်းရောအရင်လင်းတာကျွန်တော်သဘောမကျအဲ့တော့အဲ့ဒီအခါမျိုးတွေမှာဆိုကျွန်တော်ဒီ brightness လောအစုပ်တီဆွဲချလိုက်အခါမျိုးတွေရှိတယ်အဲ့ဒီလိုအစုပ်တီဆွဲချလိုက်တဲ့အခါမျိုးတွေမှာဆိုဦးစင်တော့ဒီကောင်ကအကြောင်ကထွက်နေတော့ပဲတိတိကျကျရုပ်နေနေတော့ပေါ့နော်ဆိုတော့ဒီတစ်ချက်မှာတော့ကျွန်တော်တော့သိမကြိုက်ဘူးတိုးတော့ဒီလိုနေပဲရောက်သွားပြီး outdoor တွေသွားတဲ့အခါဖြစ်ဖြစ်ကျွန်တော်တို့ဒီ indoor တွေမှာဖြစ်ဖြစ် brightness ရဲ့ဒီအလင်းရောင်လေးကတော့တော်တော်လေးသဘောကျမိတယ်ပေါ့နော်ပြောချင်တာကကျွန်တော်တို့အစုပ်ထိတင်သွားလို့ရပြီမဲ့လေကျွန်တော်ကဒီ brightness တွေကိုအစုပ်ထိတင်ထားပြီးတော့အသုံးပြုတာမကြိုက်ဘူးအထူးသဖြင့်ပဲဖုန်းမဆိုကျွန်တော် brightness အဝက်လောက်ပဲဒီ90ရာခိုင်နှုန်းလောက်ပဲထားပြီးတော့အသုံးပြုတာကြိုက်တာမလို့ဒီဖုန်းကအကြမ်းအဖြစ်အရင်ကျွန်တော်ရှေ့ကကန်ခဲ့တဲ့ AMOLED panel တွေထက်သူ့ရဲ့ brightness ကတော်တော်လေးမှသဘောကျဖို့ကောင်းပါတယ်ဒီ SOC ဘိုင်းမှာဆိုရင်တော့ခုနကကျွန်တော်ပြောသလိုဂိမ်းသမားတွေအတွက်ကလောဆန်တဲ့ကွန်ရဲ့7 Gen 4ကတိုက်အဆင်မပြေနိုင်ဘူးပြောမစိုးရင်တမန် SOC တလုံးလောက်ပဲစုပြီးမဲ့လဲဒီ daily use သမားတွေအတွက်လောဆန်တဲ့ကွန်ရဲ့7 Gen 4ဆိုတာလက်စီ2026 megawatt မှာထွက်တဲ့ဖုန်းတွေအတွက်မရှိမဖြစ်စောစောတကောင်လို့တော့ထင်ရမယ်ဥပမာ Reno 16တွေ Reno 15မှာတွေတို့ဒီရှင်အခု V60 တွေ V90 တွေမှာလည်းတောက်ဆောက်သုံးနေတဲ့ SOC တလုံးဖြစ်တယ်လက်ရှိမှာလည်းကုန်စည်နှုန်းတွေအကြောင်းကျွန်တော်တို့ကုန်စည်နှုန်းတွေရဲ့ effect တွေအကြောင်းကျွန်တော်တို့ကဒီ SOC ကိုပဲရမယ်လို့ထင်တယ်တိုးတော့ဒီ SOC ကနေမှပြန်လာ support ပေးတဲ့ FDDR5A နဲ့ USF 451ဆိုတဲ့ဒီ wireless storage တွေက AI band တွေနဲ့ကျွန်တော်တို့ add loading လုပ်တာ gate loading လုပ်တဲ့အပိုင်းမှာတော့ကျွန်တော်ကတော်တော်လေးကိုမှသဘောကျမိတယ်နောက်ဆုံးအချက်အနေနဲ့ကလည်းကြတော့ဘတ်တီဒီကောင်မဘတ်တီ6500နဲ့အာသိမဲ့စနေက90ဝက်တိုးတော့ဘတ်တီတော်တော်လေးကိုမှခံပြီးတော့တနေကုန်လုံးအတွက်အသုံးပြုလို့ရမယ်ဖုန်းတစ်လုံးလို့ကျွန်တော်ကတော့မြင်တယ်
နေရုပ်ပဲမကဘူးကျွန်တော်ကိုယ်တိုင်လည်းဒီဖုန်းကိုဒီခုတလော့တက်လုံနေတာပေါ့နော်စံသက်ချက်တွေတည်းမှာတောက်ဆောက်အတော့ပြီးတော့မှတရက်ကိုပဲဒီတစ်ခါလောက်ပဲကျွန်တော်သွင်းမိတယ်အပြင်ကျွန်တော်ကဒီ screen time တော်တော်လေးကိုများတဲ့ဒီဖြစ်တယ်အဲ့ဒီချိန်ကလွယ်ကျန်တဲ့အချိန်တွေကတော့လောဝါ screen time ကိုပင်ဖြစ်နေတယ်အဲ့ဒီလိုလူတယောက်တော့မှဒီဖုန်းကပတ်တိတရက်လောက်သသားလေးအသုံးပြုလို့ရတာမလို့ဒီအချက်ကလည်းတမန် user တွေနဲ့ဒီလူယူသမားတွေဆိုရင်တော်တော်လေးကိုအဆင်ပြေတယ်နောက်ဆုံးအချက်ကလည်းကြာလာ warranty ဘိုင်းပေါ့နော်ဒီဖုန်းမှာ226အချာပရန်ဒီနဲ့ဆင်တဲ့အခါမှာဖုန်းအမကန်နနေတွေနဲ့မကွေအမကန်နနေပြောကြလို့ပွင့် free တစ်ခါပြင်ပေးတယ်ဒီချက်တော့ကောင်းတယ်ပေါ့နော်ဒါအတီဒီ CD တွေကကျွန်တော်တို့ green line လို့ခေါ်တဲ့ဒီအစိမ်းချောင်းလေးတွေပေါ့နော်အစိမ်းချောင်းလေးတွေဖြစ်ခဲ့တယ်သို့တော့ဖြစ်ရင်တော့မှဒါလေးတွေကိုလည်းသူတို့ free ပြင်ပေးတယ်ပေါ့နော်နောက်တစ်ချက်အနေနဲ့ပတိအမကန်လေးနည်းနဲ့ထပ်ပါတယ်80%အောက်ရောက်ဝိုင်းရင်လည်းပတိကို free တစ်ခါလဲပေးတယ်ဆိုတော့ဒီ warranty ဘိုင်းအရဆိုရင်ခုနကဖုန်းတစ်လုံးဝယ်တဲ့အခါမှာ long time သွားတော့မဲ့ဆိုတဲ့လူတွေအတွက်ဆိုတော့မလိုအပ်ဘာနဲ့ဒီဖုန်းတွေကနေချက်ပြစ်လာမဲ့ accident ကြောင့်ကုန်ကြမဲ့အပူကုန်ကြစရိတ်မျိုးတွေလောကမကုန်ကြနိုင်ဘူးဆိုတော့ဗျာညီကိုတို့ရဲ့အမြင်ရောဘယ်လိုရှိပါသလဲကမ္ဘာထမဝင်ရောက်မှလာလို့ရပါတယ်ဟုတ်စီပါ